မင်္ဂလာပါရှင်မြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတင်ဆက်ပေးပါရမယ်ဒီနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့သူနာပြည်ဆီယမကြီးတူမီးပြက်လို့အခန်းတွင်မီးစက်နှုတ်ထားရမှာမီးစက်မထွက်သည့်မီးကွင်းဝေးရှူဆိုင်မိပြီးတေဆုံးမှုအမရပူရမြို့နယ်မှာဖြစ်ပွားဆိုတဲ့သတင်းကျုံပြော်မြို့နယ်အုပ်ချုပ်ရေးမှုရုံးမှာဘုံပေါက်ကွဲမှုဖြစ်ပွားမြို့နယ်အုပ်ချုပ်ရေးမှုနဲ့တူရဲအုပ်တို့ဒဏ်ရာရရှိဆိုတဲ့သတင်းအဆိုတော်လင်းလင်းရိုက်ကူးသည့်သဝေးရုပ်ရှင်စု၃ခုရရှိဆိုတဲ့သတင်းဥရောပရဲ့အကြီးဆုံးနျူကလ িয়ার ဓာတ်အပိစက်ရုံတစ်ဝိုက်မှအရက်သားတွေကိုရုရှားကဘေးလွရာပြောင်းရွှေ့ခိုင်းဆိုတဲ့သတင်းအိန္ဒိယမှာနှစ်ထပ်ဆက်လီမောက်လို့လူအနည်းဆုံး22ဦးသေဆုံးခဲ့ရတာကြောင့်ကျန်ရစ်သူမိသားစုတွေကိုရောကြေးခန်းစားခွင့်ထုတ်ပေးဖို့ဝန်ကြီးချုပ်မိုဒီပြောဆိုတဲ့သတင်းအစရှိတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့သူနာပြုဆီယမကြီးတူမီးပြက်လို့အခန်းတွင်မီးစက်နှုတ်ထားရမှမီးစက်မထွက်သည့်မီးကွင်းဝေးရှူဆိုင်မိပြီးသေဆုံးမှုအမရပူနာမြို့နယ်မှာဖြစ်ပွားဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်သူနာပြုဆီယမကြီးတူမီးပြက်လို့အခန်းတွင်မီးစက်နှုတ်ထားရမှမီးစက်မထွက်သည့်မီးကွင်းဝေးရှူဆိုင်မိပြီးသေဆုံးမှုမန္တလေးအမရပူရာမြို့နယ်မှာဖြစ်ပွားခဲ့တယ်လို့မြို့ခံတွေကပြောပါဗျ။မန္တလေးတိုင်းအမရပူရာမြို့နယ်တော်ရင်ကျေးရွာရှိစိတ်ကျမ်းမာရေးဆေးရုံဝင်တွင်နေထိုင်သည့်အသက်50ကျော်အရွယ်ရှိသူနာပြုဆီယမကြီးသည်မီးပြက်လို့အခန်းတွင်အဲကွန်းဖွင့်ဖို့မီးစက်နှုတ်ထားရမှတဆင့်မီးစက်မထွက်တဲ့မီးကွင်းဝေးများရှူဆိုင်မိရမှသတိမေးမျောပြီးနေအိမ်ခန်းတွင်ပြင်ပဒဏ်ရာတစုံတရာမရှိဘဲသေဆုံးမှုမေလ9ရက်နေ့ကဖြစ်ပွားခဲ့ရလို့ဆိုပါအဆိုပါသူနာပြုဆီယမကြီးဟာစိတ်ကျမ်းမာရေးဆေးရုံဝင်အတွင်း၆ခန်းထွဲလိုင်ငန်းရှိအခန်းမှတ်1တွင်တဦးတည်းနေထိုင်သူလည်းဖြစ်ပြီးမီးပြက်လာချိန်မီးစက်မပိတ်လို့အနီးပတ်ဝန်းကျင်နေထိုင်သူတွေကသွားပြောချိန်ခေါ်မရလို့ဆိုပြီးသက်ဆိုင်ရာကိုအကြောင်းကြားထားလိုက်ရမှရဲတွေရောက်လာကစစ်ဆေးချိန်မှာတော့ပြင်ပဒဏ်ရာမရှိဘဲတည်ဆုံးနေတာလို့ဆိုပါတယ်။တည်ဆုံးသွားတဲ့သူနာပြုဆီယမကြီးရဲ့ရုပ်အလောင်းကိုဒေသခံလောကပါလာလူမှုကွန်ရက်အတင်းကမော်တော်ယာဉ်နဲ့မန္တလေးအထူးထေရောဂါကူးဆေးရုံကြီးကိုပို့ဆောင်ပေးခဲ့ပြီးဖြစ်ပြီးမြင့်ငယ်ရဲစခန်းတွင်တည်မှုတည်ခင်းအမှတ်စဉ်နဲ့မှုဖွင့်အရေးယူကဓမ္မတာတိုင်းတည်ဆုံးခြင်းဟုတ်မဟုတ်စုံစမ်းစစ်ဆေးဆောင်ရွက်နေတယ်လို့လည်းဒေသခံတွေကပြောကြားထားပါတယ်ဆက်လက်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ကျုံပျော်မြို့နယ်အုပ်ချုပ်ရေးမှူးရုံးမှာဘုံပေါက်ကွဲမှုဖြစ်ပွားပြီးမြို့နယ်ရဲတပ်ဖွဲ့မှုနဲ့ဒုရဲအုပ်တို့ဒဏ်ရာရရှိဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အရာရီတိုင်းကျုံပျော်မြို့နယ်အုပ်ချုပ်ရေးမှူးရုံးမှာဘုံ၃ချိန်ပေါက်ကွဲမှုဖြစ်ပွားခဲ့ပြီးမြို့နယ်ရဲတပ်ဖွဲ့မှူးတဦးနဲ့ဒုရဲအုပ်တဦးတို့ဒဏ်ရာရရှိခဲ့တယ်လို့ရဲတပ်ဖွဲ့နဲ့နှီးဆက်သူတွေစီကသိရပါဗါတယ်။အဲ့ဒီဘုံပေါက်ကွဲမှုမှာအောင်ဆန်းရက်ွက်မြို့နယ်အားကစားကွင်းနဲ့ကလျက်မှာရှိတဲ့မြို့နယ်အုပ်ချုပ်ရေးမှူးရုံးမှာဘုံပေါက်ကွဲမှုဖြစ်ပွားခဲ့တာဖြစ်ပြီးမြို့နယ်အဆင့်ဌာနဆိုင်ရာတာဝန်ရှိသူတွေရှိတဲ့နေရာမှာမေလ9ရက်ကဘုံပေါက်ကွဲမှုဖြစ်ခဲ့ရပါ။ဌာနဆိုင်ရာတာဝန်ရှိသူတွေရောက်ရှိတဲ့အချိန်ချင်းကိုင်ဘုံပေါက်ကွဲကအခုဘုံပေါက်ကွဲတဲ့ထွေအုပ်ရုံးကပသိမ်မုံရံမှာရှိနေတာရဲစခန်းရောထွေအုပ်ရောခလာရ36ရောရှိပါတယ်ကနဦးက2ဦးတန်ရာရရှိရလို့သိရတာဘယ်သူတွေမှမသိဘူးခဏကြာတော့မြို့နယ်အဆင့်ရှိသူတွေဖြစ်နေတာကိုသိရတာလို့ရဲတပ်ဖွဲ့နဲ့နှီးဆက်တဲ့တဦးကပြောပါတယ်အဲ့ဒီဘုံပေါက်ကွဲမှုဖြစ်ပွားပြီးနောက်တန်ရာရှိသူ2ဦးကိုလူနာတင်ရင်နဲ့ကြုံပျော်မြို့နယ်စေယုံကိုခေါ်ဆောင်သွားတယ်လို့သိရပြီးလက်တလုံးမှာကြုံပျော်မြို့နယ်ဌာနဆိုင်ရာရုံးရှိမှာတပ်နဲ့ရဲတွေလာတဲ့လူတွေကိုဆိုင်ကယ်နဲ့ကားတွေကိုရဲတပ်ကပိတ်ဆို့စစ်ဆေးနေတယ်လို့သိရပါတယ်ထမံတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့အဆူရောလင်းလင်းရိုက်ကူးတဲ့သဝေးရုပ်ရှင်စု၃ခုရရှိဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အဆူရောလင်းလင်းရိုက်ကူးတဲ့သဝေးရုပ်ရှင်စု၃ခုရရှိတယ်လို့ Festival Flynn Freeway ကထုတ်ပြန်လိုက်ပါတယ်။သဝေးရုပ်ရှင်ဟာအဆူရောလင်းလင်းမိုဘိုင်းဖုန်းဖြင့်ဖန်တီးရိုက်ကူးထားတဲ့ရုပ်ရှင်ဇာတ်လမ်းဖြစ်ပြီး Festival နိုင်ငံတကာရုပ်ရှင်ပွဲတော်အကောင်းဆုံးဂီတရုပ်ရှင် Bad Musical Flynn စုအပေါင်းအင်အကောင်းဆုံးပထမကြိမ်ရုပ်ရှင် Director စု Bus Flynn Time Rider Feature နဲ့အကောင်းဆုံးတချင်းစု Bus Sound တို့ကိုရရှိခဲ့တာလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲ့ဒါအပြင် The Way ရုပ်ရှင်ဟာ World Flynn Carnival Singapore ရုပ်ရှင်ပြိုင်ပွဲမှာလည်းထူးခြားစု၃စုရရှိထားတယ်လို့သိရပါတယ်။နောက်ထပ်ဆက်လက်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ဥရောပရဲ့အကြီးဆုံးနျူကလ িয়ার သုံးတအားပေးစက်ရုံတစ်ဝိုက်မှအရက်သားတွေကိုရုရှားကဘေးလွရာကိုပြောင်းရွှေ့ခိုင်းဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မော်စကိုဆိုရကခန့်အပ်ထားတဲ့ယူကရိန်းဒေသအုပ်ချုပ်ရေးမှူးကအရက်သားတွေကိုဘေးလွရာပြောင်းခိုင်းပြီးနောက်ဥရောပရဲ့အကြီးဆုံးနျူကလ িয়ার စွမ်းအင်သုံးတအားပေးစက်ရုံရဲ့လုံခြုံရေးအတွက်စိုးရိမ်စရာဖြစ်လာလို့မေလ9ရက်နေ့ကရက်စွဲနဲ့ AP သတင်းဌာနကရေးသားထားပါတယ်။အဲ့လိုဘေးလွရာပြောင်းခိုင်းတဲ့အထက်မှာစက်ရုံလုံသမားအများစုနေထိုင်ကြတဲ့မြို့လဲအပါအဝင်ဖြစ်ပါတယ်။ရုရှားထိန်းချုပ်ထားတဲ့နေမြေမှာအထက်ပါတိုင်းဘေးလွရာပြောင်းရွှေ့ကြဖို့ယူကရိန်းနိုင်ငံဇာပိုရီဇီယာဒေသအုပ်ချုပ်ရေးမှူးရီဂျီနီပလစ်စကီကအမိန့်ပေးခဲ့တာကြောင့်အဲ့ဒီ
ဒါမှာတိုက်ပွဲတွေပိုပြင်းထန်လာမှာကိုစိုးရိမ်စရာတိုးလာခဲ့ပါတယ်။ရီဂျီနီဘလစ်စကီကိုရုရှားကအုပ်ချုပ်ရေးမှုဖြစ်ခန့်အပ်ထားတာဖြစ်ပါတယ်။ဆက်ယုံအလုံသမားအများစုနေထိုင်ကြတဲ့အီနာဟိုရာမြို့အပောင်းဝင်ရုရှားသိမ်းပိုက်ထားတဲ့နယ်မြေ၁၈ခုမှာအရက်သားတွေကိုဘေးလွရာပြောင်းရွှေ့နေကြဖို့ဘလစ်စကီကဧပြီ5ရက်မှာအမိန့်ပေးခဲ့တာပါ။မြို့နှစ်မြို့မှာလူပေါင်း1500ကျော်တို့ဟာဘေးလွရာကိုပြောင်းရွှေ့နေကြပြီလို့ဘလစ်စကီကပြောကြားခဲ့ပါတယ်။ရုရှားတပ်တွေဟာမနစ်ကယူကရိန်းကိုကျူးကျော်ဝင်ရောက်ပြီးနောက်မရှင်းမနှောင်းမှာပဲအဲ့ဒီနျူကလ িয়ার ဆက်ယုံကိုသိမ်းပိုက်ခဲ့ပါတယ်။ဒါပေမဲ့ယူကရိန်းနိုင်ငံသားဆက်ယုံဝန်ထမ်းတွေကိုတခါတရံဖိနှိပ်ဆက်ဆံတာမျိုးကိုတော့ရုရှားကသိမ်းပိုက်စဉ်အတွင်းဆက်လက်လှုပ်ဆောင်ခဲ့ပါတယ်။အခုနောက်ဆုံးတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့အိန္ဒိယမှာနှစ်ထပ်ဆက်လေမှောက်လို့လူအနည်းဆုံး22ဦးသေဆုံးခဲ့ရတာကြောင့်ကျန်ရစ်သူမိသားစုတွေကိုရော်ကြေးခံစားခွင့်ထုတ်ပေးဖို့ဝန်ကြီးချုပ်မိုဒီပြောဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အိန္ဒိယနိုင်ငံတောင်ပိုင်းကာရာလာပီနယ်မှာနှစ်ထပ်ခရီးသည်တင်ဆက်လေတိမ်းမှောက်ခဲ့လို့အနည်းဆုံးလူ22ဦးသေဆုံးခဲ့တယ်လို့တာဝန်ရှိသူတွေကမေလ10ရက်ဒီကနေ့မှာပြောကြားခဲ့ပါတယ်။ဒီဖြစ်စဉ်ဟာကာရာလာပီနယ်မာလတ်ပူရန်ခရိုင်တာနာကန်ယိုရက်မြို့မှာမေလ9ရက်နေ့နောက်ပိုင်းကဖြစ်ပွားခဲ့တာပါ။ကယ်ဆယ်ရေးလုပ်ငန်းတွေဆက်လက်လုပ်နေတယ်လို့သိရပါတယ်။ဆက်လေတစိမ့်တစ်ပိုင်းနှိမ့်ုပ်သွားတဲ့ညအချိန်မှာဆက်လေပေါ်လိုက်ပါလာသူတွေနဲ့ဆက်လေအနီးနားတဝိုက်အသက်ရှင်ကျန်ရစ်သူစေခနှန်းများကိုရှာဖွေကယ်ဆယ်ခဲ့ကြပါတယ်။တချို့ကဆက်လေတည်ငြိမ်စေဖို့ကြိုးရည်နဲ့ဆွဲထားကြပြီးတချို့ကလေပတင်းပေါက်ကနေရေထဲမျောပါနေသူတွေကိုလိုက်လံရှာဖွေနေကြပါတယ်။လက်တလောအမျိုးသား9ဦးအမျိုးသမီး15ဦးအပါအဝင်လူသေအလောင်း22လောင်းဆယ်ယူရရှိထားပါတယ်။ဆေးရုံပို့ခဲ့ရတဲ့လူနာ6ဦးခန့်ရှိပြီးကယ်ဆယ်ရေးဆက်လုပ်နေရုံပဲလို့ကာနာမျိုးရဲစခန်းကရဲရရှိသူက AFP သတင်းဌာနကိုပြောပါတယ်။ဆက်လေခုံမောင်းစဉ်လိုက်ပါလာသူ30ခန့်ရှိတယ်လို့သူကဆက်ပြောပါတယ်။အဲ့ဒီမတော်မဆမှုဖြစ်ပွားစဉ်မှာမိသားစုတစုမှာခလင်းငယ်3ဦးအပါအဝင်တေဆုံးသူ12ဦးရှိကြောင်းသိရပါတယ်။တေဆုံးသူအများစုဟာကျောင်းပည့်ရမှာအလဲပတ်ထွက်ခွာလာတဲ့ကလေးသူငယ်တွေဖြစ်ကြတယ်လို့ကယ်ဆယ်ရေးစီမံပေးနေတဲ့ပြည်နယ်အစိုးရအားကစားနယ်ငါးလုပ်ငန်းဝင်ကြီး B အဘူရာဟီမန်ကပြောပါတယ်။ကာလာလာပီနယ်မာလပူရန်ခရိုင်ဆက်လီမောက်လို့အသက်ဆုံးရှုံးရတဲ့အထိဖြစ်ခဲ့ရတာကြောင့်ဝမ်းနဲ့နာကျင်စရာဖြစ်ခဲ့ရပါတယ်။ကျန်ရစ်သူတွေမိသားစုအတွက်စိတ်မကောင်းဖြစ်မိပါတယ်လို့အိန္ဒိယဝန်ကြီးချုပ်နာရီယာမိုဒီကသူ့ရဲ့ Twitter စာမျက်နှာမှာရေးသားလွှင့်တင်ခဲ့ပါတယ်။တေဆုံးသူတဦးချင်းစီရဲ့ကျန်ရစ်သူမိသားစုဆွေမျိုးသားချင်းရော်ကြေးခံစားခွင့်ထုတ်ပေးမယ်လို့မိုဒီက Twitter မှာဆက်လက်ရေးသားထားပါတယ်။ဆက်လီတိမ်မောက်ရတဲ့အကြောင်းရင်းကိုတော့လက်တလောမသိရသေးပါဘူး။စေယုံပို့ထားရသူတွေအနက်၄ဦးမှာစိုးရိမ်ရတဲ့အခြေအနေရှိတယ်လို့အဘူရာဟီမန်ကပြောကြားချက်ကို Press Trust of India သတင်းဌာနကဖော်ပြပါဗျ။ခီးတယ်များစုဟာအခင်းဖြစ်ပွားရာအချိန်မှာအသက်ကအင်ဂျင်မွေထားကြောင်းအသက်ရှင်ကျန်ရစ်သူတွေကဒေတာရင်းမီဒီယာကိုပြောကြားခဲ့ပါဗျ။ဟုတ်ကဲ့ပါရှင်။မြန်မာ platform ရဲ့တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတနင်္လာနေ့ကနေတောက်ကြနေ့ထိတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။